ဟန်ကြတယ်ဟဲ့ဒီနေ့တော့ဟိုအာကုတို့မရင်မရှိတာနဲ့ထီထိုးရမယ်ထီထိုးရမယ်အာကုတို့မရင်မရှိတော့အမတန်းမှစိတ်ချမ်းမြေဝမ်းသာအာကုတို့မရင်ရှိတာနဲ့တစမ်းမှစိတ်ချမ်းမသာပဲနဲ့စိတ်ဆင်းရဲနေရတယ်ဒီအာကုတို့မရင်ကဘာတွေယာရုတွေအာနာတွေပါဝါတွေမမောနေလို့ဒီနေရာကိုဘာတွေမမောနေတာလဲမသိဘာတွေမတလောက်တော့မဟင်မမောเสียရှိတယ်ဒီပနေနေကြတူမရှိတော့ခဏတက်ထိုင်ကြည့်အောင်မလုံနေလဲဟင်တလောက်တော့ဘာတွေမမောเสียကောင်းတဲ့ပနေเอซูลุฮะฮะเบซูลุเลยท้ายโนกอกลาเลยอ๋อถ้าจังหมดตูฮะรู้อ๋อมาท้ายโนกอกลาถ้าจังหมดดีอานาหมั่นม้อนี่ดาวอานายูดาวထိုင်လို့ကောင်းတော့ဒီသူလူတို့ကိုတတ်ဟမ်ဒီနေရာထိုင်လို့ကောင်းတော့ तू လှုပ်ရှင်တာလှုပ်နေတာဟုတ်ဟမ်အာနာတွေပါဝါတွေမမောဒီသူလူတို့တွေအချင်းချဒါမှ तू လှုပ်ရှင်တာလှုပ်လို့ရမှာဟမ်ဒီနေရာလေးရဖို့အတွက်နဲ့လူတွေတတ်ဖြတ်ဟမ်ပြင်းရှိတဲ့ဒီသူလူတို့တွေလည်းဘုံကျဲခိုင်းလို့ကျဲခိုင်းအချင်းချတဲ့လူတွေအချင်းချဟုတ်လေဟုတ်လေဘာလဲဘာလဲကျွေးဆိုရင်တွင်းညီနဲ့ရပါလားတွင်းညီနဲ့ရပါလားအမလေးရမ်းမွေတွေလဲရမ်းမွေစိတ်လဲနန်းနေဟာဟာမဖြစ်ဘူးဟင်ဒီပလင်ကဒီခုံကကောင်းတဲ့လူတွေထိုင်ရမယ်ဒါမှသူညီနှံ့နေနိုင်ငံရောတိုင်းပြည်ရောသူညီနှံ့နေကင်းစင်မဖြစ်ဘူးမဖြစ်ဘူးဟမ်ကျုပ်လည်းဒီခုံမှာအကြိုက်ထိုင်လို့မဖြစ်ဘူးသူညီနှံ့နေရတာလို့အေးကျုပ်လည်းအကြိုက်ထိုင်လို့မဖြစ်တယ်လို့ဒီဘယင်အာနာယူလည်းဒီခုံမှာအကြိုက်ထိုင်ပြည်သူလူလူတွေထပ်ပြီးဒုက္ခရောက်လို့အဲ့တော့ကျုပ်လည်းရသလောက်ဒီလူတော်လာမယ်ဟမ်ဒီဘယင်အဆုတ်ပလုတ်တော်လာမယ်ရရနဲ့ဘယင်ကိုအနီးကပ်စိတ်ဆင်းရဲပေးရမယ်ဟွဒီနဲ့ဟမ်ဒါမှဟမ်တိုင်းပြည်ကအေးချမ်းပါငါစိတ်ဒုက္ခပေးမယ်သူ့အနီးကပ်အနီးကပ်တော်လာမယ်ဟမ်ဟောပြောရင်းဆိုရင်ဟောဘယင်လာဗျဘယင်ကြွလာဟဲ့ဝမင်းဟေ့ဘာလို့ပြောနေရ။အရှင် TBI ကြမ်းပါပါလေချမ်းသာပါလေဆိုမြင့်တာပို့နေတာပါခင်ဗျာ။ဟုတ်ပါ့။ဟုတ်ပါတယ်ခင်ဗျာ။ဒီလိုဆိုလေဘယ်ဆိုလို့လဲ။မြင့်တာပို့နေဟလား။မှန်ပါဗျာ။အမြင်မှန်မရတဲ့ဘယင်သမရအဖေတဲ့အမြင်မှန်မရတဲ့ဘယင်သမရလို့ပြောတာသမရလို့ငါ့ကိုပြောလိုက်တာမှန်ပါအမြင်မှန်မရတဲ့ဘယင်သမရဝမ်းတော်လိုက်တာမင်းရဲ့စိတ်ချမ်းသာလိုက်တာအဲ့ဒီသမရဆိုတဲ့နေရာကိုလူကျင်နေတာအဲ့ဒီအတန်ကိုကြားကျင်နေတာဟိုအမြင်မှန်ရတာလေအမြင်မှန်မရတာတွေကအရေးမကြီးဘူးသမရဆိုတဲ့စကားကြားလိုက်တာငါ့ကိုပြီးတင်စားလိုက်တာဝမ်းတော်လိုက်တာမင်းကြီးရဲ့စိတ်ချမ်းသာလေမင်းကြီးပြန်ပြောပြီးเอ้งาสกะมะซ้องเตออูซ้องหอมนาทาอ๋อถ้าพี่รอก็เตซาออกมาดูซะมาเว้ยหืออเมียนมาไม่ได้แบยินตมตะยาอียาอีหมอกดิเบยตมตะสู่ยาอีดิยาอีไม่แท้บาเลยเบยเนี่ยยาอีเลยเนี่ยยาอีฮะโหมา
တကယ်တမရကြောင့်နင်ကထောင်ချထားပြီးတော့ဟမ်တိုင်မင်ငံပုတ်ကူလည်းထောင်ချထားပြီးတော့နင်ကယာယီတမရတက်လို့နော်နင်ကယာယီပဲဖြစ်မှာဟိုယာယီအတီတွေကအရေးမကြီးမင်းရေဟိုတမရဆိုလဲနာမည်လေးကြားရတယ်ငါ့ကိုတမရလို့ဟိုယာယီပဲပြောပြောအတီပဲပြောပြောဝမ်းသာဒါပေမဲ့မင်းကြီးငါကမကြခင်မှာလွတ်လပ်ပြီးတော့တရားမျှတာတဲ့ရွေးကောက်ပွဲကိုကျင်းပပြီးမှာအဲ့ကြောင့်လို့ရှိရင်ငါတမရဝင်ပြိုင်ပါအေးဝင်ပြိုင်ဝင်ပြိုင်ဒါပေမဲ့နင်ကအခုမဲတမဲဝင်ပြိုင်လို့ရှိရင်မဲတမဲကကြိုရထားပြီးသား။အော်ကြိုတင်မဲတမဲရပြီးပါပြီ။မဟုတ်ပါဘူးဇော်မဲလုံးရှိရလေ။ဟော။ဇော်မဲလုံးကမဲပြီးသားကြီးလေမင်းကြီးရလေ။အေးအဲ့ဒါကြောင့်မို့နင်ကတမဲကြိုရထားတယ်လို့ပြောတာပေါ့။အော်ဘာပဲဖြစ်ဖြစ်ဟိုဇော်မဲလုံးပဲဖြစ်ဖြစ်အဲကြည့်ကြည့်ခေါ်ပဲဖြစ်ဖြစ်အဲဘသူပါပဲဖြစ်ဖြစ်ဟိုတမဲကြိုရတာဝမ်းသာတယ်ပြီ။စိတ်ညစ်ပါကွာဒုက္ခမှာကြီးကျယ်ဘလို့မှလည်းရှင်းပြလို့မရ။ဟိုမင်းကြီးကဟိုတမရလို့ခေါ်တဲ့အတွက်မင်းကြီးကိုစုချင်းနေရ။ဟိုးတောင်းစပုတ်ကမင်းတို့ထောင်ထဲထည့်ပြထောင်ထဲထည့်ဟောထောင်ထဲထည့်ရမှာတော့ဟမ်နေတော့မဟုတ်ဂျာကြီးလို့ပြောသေးတာပဲထောင်ထုတ်များပေးသနာမယ်ထောင်ထုတ်များပေးသနာမယ်နေတော့ထောင်ထဲထည့်မယ်တော့ဟောထောင်ထဲထည့်အောင်ငါနစ်ဖင်နိုင်လို့အဲဆိုနေနှမှုနေတော့ထောင်ထဲထည့်မယ်အေးထည့်ဘာမှမဖြစ်ဘူးနေထောင်ကတော်တော်လုံုံလာငါထောင်ကလုံုံနေမလေးလာရှိုးထောင်တို့လုံုံကြတော်တော်လုံုံဟေးကမပြောနဲ့ရွတ်ရွတ်ကျဲမပြောနဲ့ကျဲမပြောနဲ့အဲ့တော့ဟိုဟိုကဖြစ်လို့ဟိုကဖြစ်သွားတာနော်ခိုးကောင်းလေးမြုပ်သိမ်းဆိုပြီးတော့လာတိုက်ရလို့ထောက်မှာဖွင့်ပေးလိုက်ရတာအေးအဲ့ဒါထောင်နေလုံုံနေကွာအဲ့ဒါကြောင့်မို့ထောင်ထဲထဲလို့တော်တော်လုံုံနေအဲ့ကြောင့်ကလည်းဘာမှမဖြစ်ဘူးအေးမလုံုံဘူးထင်လို့ရှိရင်ငါတို့ကနိုင်ငံအချင်းသားတွေကိုချက်ချင်းပဲငါတို့နေရာပြောင်းပလိုက်တာနော်အိမ်တော်အသိမပေးဘူးတို့မိသားစုတွေတို့အိမ်နေတော်အသိမပေးဘူးဟဲ့တိုင်းပြည်မှာပြည်သူပြည်သားတွေရောကျမ်းမာကြရလားချမ်းသာကြရလားအဆင်ပြေကြရလားမှန်ပါဖေဟာဖေဟာကျွန်တော်မျိုးနဲ့အရှင်ထိပိယကြီးနဲ့လွဲတိုင်းသူပြည်သားမွတ်တယ်နေကြောင်းပါဖေဟာငါပြက်နေကြတော့ဒီမင်းကြီးမင်းရပါဟာမင်းရတော့ကွာကောက်အချင်းပြက်ဖဲ့ဖို့ပဲဟိုသူတို့လည်းချမ်းသာပါတယ်ကျမ်းပါပါတယ်မင်းဒီလောက်တော့ဖြစ်ပြောပြီဩမပြောနိုင်ဘူးကျုပ်ကမပြောနိုင်ဘူးမှန်တာမှန်တာပဲတင်ပြမှာအာဒုက္ခပဲနှစ်ယောက်တည်းတော့မင်းတန်ကလည်းမတည့်ဘူးကဲထားလိုက်ပါတော့တို့အဲတိုင်းသူပြည်သားတွေအဆင်မပြေလဲတို့တက်တွင်းမှာဒီတတော်ဆိုလို့ရှိရင်တိုက်ပွဲတွေတော်တော်ကြီးကိုပြင်းပြင်းထန်ထန်ဖြစ်တယ်ရောစားနဲ့ရိတ်ခါတွေအစဉ်ပြေကြရင်အစဉ်ပြေပါတယ်ဗျာဒါပဲလေမေကာချုပ်ကြီးကအားလုံးအစဉ်ပြေအောင်လုပ်ပေးထားတယ်ဘလို့အစဉ်ပြေလဲအစဉ်ပြေပါဖေဟာဟမ်ရေပေးတယ်ကြီးတော့အခုပြည်သူလူထုတွေလာလှူလှူတဲ့ဟာတွေကိုကျွန်တော်တို့ဝိုက်နေပါတယ်ဖေဟာဝိုက်နေပါတယ်ဂါတို့ကပြန်လူပေးမယ်ဆိုပြီးတော့အဲ့ပစ္စည်းတွေတိတ်တိတ်နာပြီးတော့ဂါတို့ပဲစားပြစ်ဟောတည်ခြင်းစိုးရဲ့လို့ပါလားအဲ့လိုပဲလုံနေတာပါဖေဟာအခုလည်းအဲ့လိုပဲလုံနေတာပါလာလူတွေဟာလမ်းဆက်လေလာလို့ရှိနေဆက်လေကြီးကချောဆွဲပြီးတော့အရင်ငါတို့ကိုယ်တိုင်လှူပေးမယ်ငါတို့ကိုယ်တိုင်တွားရောက်လှူပေးမယ်ပြောပြီးတော့ဝိုက်နေတာပါဖေဟာဝိုက်နေတာပါဖေဟာအော်ဘာပဲပြောပြောဟိုကြိတ်ကတက်တာပါမင်းကြီးရဲ့ဟုတ်တယ်မလားမှန်ပါလူတို့ကအစင်မပြေတာနဲ့ဟိုငတ်နေတာနဲ့ကသူတို့ကအသားကျနေဟုတ်တယ်မလားမှန်ပါဖေဟာတို့တက်တာဘူးလူတွေเอ้เนี่ยงาจี้นี่ล่ะนี่ซอกจี้งาตีเลยงาบาผิดนี่เนาะงาบาผิดนี่เนาะอ๋อบาผิดอ่ะมาเนาะฮะหลูไรหลูไรมาตะโคเว้ยผิดๆตะญะเว้ยผิดตะบงเว้ยผิดๆขป้ายไหนเว้ยผิดๆบะโลหลูมือเว้ยผิดๆหลูไรมาก้องกั่วตะกั่วสรว่าชื่อจ้ะหลูเตี่ยวมาတော့ก้องกั่วตะคู่อ่ะတော့ชื่อซะแม้เว้ยเอ้ชื่อซะแม้เว้ยด่าเจ้าหมอเนี่ยโหจี้เนี่ยนะเนี่ยคิดอัศษะอุ๊ชุบลาแกล่ะเนี่ยก้องกั่วตะกั่วมาไม่ชื่อก้องกั่วตะกั่วมาไม่ชื่อหลูပြောได้อย่าบาเลยไม่อยากพูดงอกก็อมันเตี่ยวสรအာနမနဲ့ပြောမှာပို့ပြီးတော့ကျင်းတတ်တာဗျ။ဟင်ငါကြောင်းနဲ့ငါကြည့်တယ်နင်ပြောစရာမလိုဘူး။နော်ဟဲ့နိုင်ငံတော်အဆင့်စစ်စင်ကြီးတွေခုလုခိုင်းတာလေ။အေးဒါပဲနိုင်ငံတော်အဆင့်စစ်စင်ကြီးလို့ဒါငါတို့ကပြောရတာ။ဘာလဲဟိုအောင်စီကစစ်စင်ကြီးတုန်းကလေ။ငါတို့လူတွေအောင်စီကတော့ပေါင်နေကောအောင်ကြီးရ။မှန်ပါ။အခုရန်နိုင်မင်းစစ်စင်ကြီးရောအခြေအနေဘယ်လိုနေလို့။ရန်နိုင်မင်းစစ်စင်ကြီးကလည်းနင်မသိတာကြားလို့။ဟင်တိတော့တိတယ်လေ။နည်းနည်းโอ้พะพาทีๆပြောပေးဦးနေငါလေเอ้ยันနိုင်မင်းစစ်စင်ရေးရလဲအဲ့ဒီနင်လှုပ်ပြလိုက်တဲ့ยันနိုင်မင်းစစ်စင်ရေးကဘသူမှမနိုင်လို့ဟမ်အခုဒုက္ခရောက်ပြီးတော့အဲ့ဒါတွေကိုမဲပြီးတော့နင်ဘုံလိုက်ကျဲနေတာလေဟမ်ဘုံကျဲနေနင်အဲ့ဟိုတော်လိုင်းအင်အားစုတွေနင်အဲ့ဒါတွေလိုက်ကျဲပါလားဟမ်အဲ့ဒါတွေကျဲတာသူတို့ကဘာမှနင်မဟောအဲ့ဒါတွေကျဲတာငါမလှုပ်ချင်လို့ကြည့်နေတာငါပြောနေဒေါသထွက်လာပြီ
နေအဲ့ဒါတွေမကျဲပဲနဲ့ဟာသူတို့ဘယ်နေရာနေရာလဲလို့ငါတိတိကျကျမှမသိဘူးအေးမသိသိအောင်သိချင်တာဟိုမှာဖြစ်ပါလားဘန်းနာအပေါ်နေပြီးတော့ငါပြောနေဒေါသထွက်လာပြောရင်းနဲ့ဒေါသထွက်လာပြီအဲ့တော့ပြည်သူလူထုနဲ့နေကျဲတာစစ်ဆောင်နဲ့ပြည်သူလူထုတော်တွေပဲရှောက်ကျဲနေတာဟမ်အေးကွယ်ဟိုကားကောင်တရားလဲလင်ကျဲလိုက်လို့ရှိလို့ရှိရင်ဟိုခလေးတငယ်တွေထိပုံတွေကတက်လာဘိုင်ကြီးတွေတို့ထိပြည်သူတွေကိုပဲထိနေတယ်ကွာဟာဒါတင်မကောက်ဟာနင်လောက်တာမမချာအကုန်ရှောက်ပြီးတော့ဟိုတလော့ကလည်း30ပြိမှနင်ဟမ်မတရားဘက်မှာလက်နက်ကြီးတွေနဲ့ပြစ်တာ30ဘက်မတရားဘက်မှာနင်လက်နက်ကြီးတွေနဲ့ပြစ်တာဟမ်မိသားစုအိမ်မော်တွေကြဟိုခလေးငယ်တိတ်တိတ်လေးအဆတေဆုံးရတယ်ဟမ်လာသားရွယ်အဆဘလောက်ရုံမှာလဲတက်နေလို့ဟိုရန်နိုင်မင်းဆက်စင်ကြီးကလည်းတော်လည်းအားစုမထိပဲနဲ့ဟိုပြည်သူလူထုကိုပဲလေနေနဲ့ကျဲတာထိနေတယ်ပေါ့ဟုတ်လားဟုတ်တယ်မှန်တယ်ဟိုလာရှို့ကိုကျဲခိုင်းတာကြတော့ဘာလို့ထိလဲဟမ်လာရှို့ကျဲခိုင်းတာလဲပြည်သူလူထုပဲထိတာပဲဟာကန်ဆိုင်တောင်ရောပြည်သူလူထုပဲအညာကိုကျဲတာရောပြည်သူလူထုပဲထိတာကရင်နီရောပြည်သူလူထုပဲထိတာပါငါလေရင်ကျဲချတဲ့ဘုံနေရပြည်သူအတွက်ဖြစ်နေပြီပေါ့မင်းကြီးရဲ့ဒါပေါ့ဟာဒါပေါ့ဟမ်ပြည်သူလူထုရှာယူထားတဲ့ငွေကြေးတွေနဲ့ပြည်သူလူထုကိုပြန်လဲတတ်တာဘလို့မှမသိတော့ပါဘူးနိုင်ငံတကာကြည့်ပြန်လဲဘလို့မှဟိုအကြည့်တန်ရုပ်ဆိုးပါတယ်ဗျာအကြည့်တန်ရုပ်ဆိုးပါတယ်ဗျာဟဲ့မင်းကြီးဟဲ့ဟာဟိုရုရှားကနေပြီးတော့လေဟိုဟိုတနည်းအရမ20ရက်နေရာတော့ကလေဟိုကုန်တင်လေကြီးနဲ့လာပြီးတော့နေပြီးတော့ပါပစ္စည်းတွေလာချပြီးလာအဲ့ဒါဘာကြီးတော့မှန်ပါဗျာရုရှားလာပို့တာဘယင်မင်းTVI နဲ့တပည့်တွေတော့အခေါင်းလာပို့တာပါခင်ဗျာရွှေခေါင်းလေးလုပ်ပြီလို့ဟဲ့ပူးမနေပါနဲ့နော်မျက်နှာမှာဖောင်းကြွဆက်လုံးနဲ့မျက်နှာမှာမှန်ထည့်ပေးဦးမှာရုရှားဆိုတော့စိန်ပေါ်တယ်စိန်လေးတွေပါတက်ပြီးပါလားမှန်ပါဗျာနေလေမှန်ပါဘာလို့ခေါင်းလာပို့ရမှာလဲဟမ်လိုအပ်တဲ့ဟိုစစ်သုံးပစ္စည်းတွေဒီမှာပေါ့အာစစ်သုံးပစ္စည်းရပို့မပို့ဟိုကနင်တို့အခေါင်းတွေပဲလာပို့မှာဩနေရုရှားကနေပြီးတော့နေပြီးတော့ဒီဓာတ်ရိုက်လေးရင်ပြန်ပြီးတော့လာပို့တာနေဘာပစ္စည်းတွေဆိုတာနင်တို့မသိပါဘူးအဲ့ဒါတွေမြုပ်ထားတာโอ้မြုပ်มาမြုပ်มาမြုပ်มาအဲ့ဒါနေဟုတ်လဲမြုပ်มาနေတပိုက်လဲမြုပ်มาအကုန်မြုပ်มาနေရလीစကားကိုကောင်းကောင်းမပြောတတ်ဘူးလားမပြောတတ်ဘူးချက်ပါအမှန်တရားတော့နေပတ်ထားလူဆိုတာယိုယိုကျင့်ရတယ်မြင့်မြင့်ကြံရတယ်အေးကျင့်နေကျင့်နေဩဟိုယိုယိုကျင့်နေမြင့်မြင့်ကြံနေအဲ့ဒါကိုပြောရလားမရလားမဒိန်းကျင့်နေလူတတ်တယ်ဟင်အာဓမကျင့်နေဘသူရိယမရင်းကျင်ဘသူတွေကအာရမကျင်တာတော့ဘသူတွေကအာရမကျင်မှာနင့်လူတွေပေါ့နင့်လူတွေပေါ့ဟမ်ငါလူတွေကအမျိုးတစ်ခါမှမလုပ်ပါဘူးဘာလို့တစ်ခါမှမလုပ်လဲဟမ်ကလေးမျိုးအမှတ်30တန်းမြင့်၄ကျင်ရတင်နှန်းစင်အမှတ်စင်မြင်းဆောင်နှင်မြင်းဆောင်2024တက်ရောက်ခဲ့တဲ့အေးကျော်ခဝူခုံးဆိုတဲ့ကောင်ကဒါကငါတို့ပေါ်တာဆွဲထားတဲ့ကောင်လေအေးအဲ့ကောင်ကအမျိုးသမီးကိုမရင်းကျင်ဟမ်မရင်းကျင်တာမရင်းကျင်မလိုက်တာဟိုစစ်တင်နှမ်းမှာမတမ်းမြင့်လေးကြီးတင်နှမ်းကိုတတ်ထားတဲ့ကောင်ဟာအေးအဲ့လားမျိုးတွေနင်တို့တမ်းမြင့်လေးကြီးတတ်ထားဆိုအဲ့လားမျိုးတွေလှုပ်ဖို့အဲ့လားမျိုးတွေလှုပ်ဖို့ဟုတ်တယ်မလားဟုတ်တယ်မလားငါတို့စီကတော့အဲ့လားမျိုးတွေမတင်ပေးပါဘူးမင်းကြီးရဲ့သူ့ဘာလို့သူတက်ပြီးသားကြီးဖြစ်မှာပါဟမ်မာမာတာသမီးမကောင်းမိဘကောင်းမိဘမကောင်းတာသမီးကောင်းဆရာမကောင်းတပည့်ကောင်းတပည့်မကောင်းဆရာကောင်းခမည်းမကောင်းလို့အဲ့လိုလှုပ်နေတာပေါ့အခုတော့တော်လည်းအင်အားစုတွေအကုန်အကောင်ဖမ်းမလိုက်ပြီဖမ်းထားပြီအကောင်မျိုးကတက်ပြည့်ရမှာအကောင်မျိုးကတက်ပြည့်ရမှာဟောမာနင်းကပဲပြောချင်တာတမတမပူးမနေနဲ့ဟိုတော်လည်းရေးဘက်ကလူတွေကအဲ့လိုကောင်မျိုးဒီမိလို့ရှိရင်မတက်ပဲနဲ့လွတ်လွတ်ပြေးလို့မင်းကြီးကငါလည်းတိတ်ခါကြတော့ကွာအဲ့ဒါမျိုးတွေကအမလေးတော်လည်းရေးဘက်ကလူတွေကအလင်းဝင်တဲ့လူတို့အလံပြူထောင်တဲ့လူတို့ပဲမတက်တာနော်အဲ့လိုကောင်မျိုးဆိုရင်တော့ပြုတ်ကိုယ်တိုင်းတတ်ချင်တာပြောရင်းနဲ့ပြုတ်ကိုယ်တိုင်းကောင်းပဲနော်မတော်ရှာကောင်းတတ်ပါလိုက်နော်ဟိုအညာဘက်ကတည်င်းနေရောဘာထူးလဲမင်းကြီးရဲ့အညာဘက်ကတည်င်းနေရမကွေးတိုင်းထီးလင်းမြို့မှာတက်သားထက်လင်းအောင်အမေသရီးတနတ်နဲ့အလင်းဝင်လာပါဗျာအလင်းဝင်လာပါဗျာပေါ်ဒီကောင်ဒီကွာအလင်းဝင်ကြပြန်ပြီလားမှန်ပါဗျာโอ้ตะนัดนี่มาอยู่วะเปียนพี่บ่มามาตะนัดติ๋นหมอบบ่เผียจีบ้องเนี่ยจีอะตอก20เนี่ยอะลิ้นဝင်วะล่ะเผียไอ้หลูกองกูนี่โหตอลันยี่อ่ะกองนี่อ่ะตัดเปียมากว่าไอ้กองเนี่ยตัดมามาเผียจนเราตอลันยี่ตะมาเนี่ยมาตอลันยี่ตะมาเพชรตอเปียนนะเชมมานี่นะฮะ
ngah biao chin na biao mae ni ngao sai ya la lou ni na ha ngah ni na ma ni ya ba lou dho sa le ta chong lou phin ne ti ya la ai to lan yi ba ka kaung ni ya ba lou lai le ha ba lou ma ma ro to lan yi ba gan ngo khai yin a ma 18 tai yin ga 350 mye lai ba le 350 mye ma le ba ya ha di kaung ni kwa 350 ထက်ချင်းပြေးလိုက်ပြီပေါ့ငါးစီရကောင်းလေးကိုမှန်ပါဗျာအဲ့လိုဆိုလို့ရှိရင်ငါးစီရလူတွေတယောက်ပြီးတယောက်ဝင်တော့မှာပေါ့မင်းကလည်းဝမ်းသာလိုက်ပါဖေဟာဝမ်းသာလိုက်ပါအရှင်သီးပြည့်ကြီးကအဲ့လောက်မပေးနိုင်တော့သူတို့ကဟိုဘောက်သွိုင်းနေဟိုကလည်းပတ်ဆံပြီးတော့ပို့ရတာကောင်းပါတယ်ဖေဟာဝမ်းသာအော်အဲ့ဒီလိုပတ်ဆံနေပေးအလုပ်တင်ရှာပေးဘီသားစုတွေပါသွားလို့ရှိရင်လည်းအဲ့ဘီသားစုတွေကောင်းကောင်းမွန်မွန်နေရည်ဒီပါတွေထားဟိုလိုက်ရှာပေးဆိုတော့မင်းငါးကောင်တွေပုံတော့မယ်ကွာခက်ပုံပြီးဟာမှန်ပါဖေဟာကုန်ပါပါဖေဟာကုန်ပါပါပိုးမနေနဲ့နောက်ဆုံးနေမဲ့ကြံပါเนาะဟဲ့တခြားတည်ရောဘာတူးသေးတော့မှန်ပါဖေဟာကျွန်တော်မျိုးရည်တန်တော်ဦးတင်ပါမယ်ဖေဟာကောင်းတာကောင်းတာလေးကြီးရွေးပြောပါကွာမှန်ပါဖေဟာမန္တလေးတိုင်းညောင်ဦးမြို့နယ်ငတယောက်ရဲစခန်းကင်းပန်လာတဲ့စစ်သားနဲ့ရဲတွေတော်လည်းပူပေါင်းတက်ဖွဲ့ကြီးကစော်ထဲလိုက်တာစုစုပေါင်း9ဦးတည်ဆုံးပါတယ်ဗျာ9ဦးတည်ဆုံးပါတယ်အလင်းဝင်တဲ့ကောင်နဲ့ဟိုကင်းလဲတာတော့မှကိုကပြည်သူလူထုလုံခြုံအောင်ကင်းလဲပေးတာလေကင်းလဲပေးတဲ့ကောင်တွေကအခုမလုံခြုံမဲနဲ့တိတ်ကုန်ကြပြန်ပြီလားမှန်ပါဗျာမှန်ပါတိတ်ကုန်ပါပြီဗျာ9ကောင်9ကောင်တည်သွားပါတယ်ခင်ဗျာရက်ဆက်လိုက်ကြတဲ့ကောင်တွေကွာကောင်းဘယ်ထထားခဲ့တယ်ကွာစိတ်တော့မညှိုးလိုက်ပါနဲ့ခင်ဗျာကျွန်တော်မျိုးက9ဦးလောက်ပဲ10ဦးလောက်ပဲကင်းလက်ခိုင်းတာနောက်ပိုင်းညာကျွန်တော်မျိုး450လောက်ကင်းလက်ခိုင်းလိုက်ဟော450ကင်းလက်ခိုင်းတော့450ကုန်ကုန်ပါဘောကွာမင်းအကုန်သေးဦးပါဘောကြားတယ်နည်းနည်းပဲလက်မှန်ပါဖေဟာနောက်ထပ်သတင်းတစ်ပုဒ်ကိုဆက်လက်တင်ဆက်ပေးပါမယ်ဗျာနားတော်တာစီမှာဖေဟာစကိုင်းတိုင်း6ဦးမျိုးနဲ့ကံစီပြူစောတိရွာကိုတိုက်ခိုက်သိမ်းပိုက်ခဲ့ပါပြီဗျာအဲ့တော့15ဦးတေဆုံးပြီးတော့ပြူစောတိရွာပါဗျာ။ဩသူရဲကောင်းပြူစောတိ။ဘယ်ရပြူသူရဲကောင်းပြူစောတိရမှာနေတဲ့ပဲအယုတ်တမပြူစောတိရွာကို။ဩဘာလို့အော်တော့ဟမ်အဲ့ပြူစောတိရွာကိုတိုက်ခိုက်သိမ်းပိုက်ခဲ့ပြီးပြီဗျာ။15ဦးတေပြီးတော့အရှင်30ကျော်စစ်ဆေးမှုပြုလုပ်နေတယ်ကိုသိရပါတယ်ခင်ဗျာ။ဩတေတာ15ဦးမှန်ပါဗျာ။အရှင်မိတာလည်း30 30ခင်ဗျာ။ဩဒုက္ခပါပဲကွာအရှင်မိတာအယောက်30ဆိုလို့ရှိရင်တေတာမင်း15ဦးတော့ကပါမလားမသိဘူးဒီကောင်တွေကရှော့ရှော့ပုတ်ပုတ်ပြောတာလားမသိပါဘူးကွာကျွန်တော်မျိုးတော့မလိမ်ပါဘူးဖေဟာမလိမ်ပါဘူးဖေဟာဒုက္ခပဲမင်းကြီးရဲ့အရှင်ဖမ်းမိတာတော့အယောက်30ဟိုမှာလဲအလင်းဝင်တဲ့ကောင်တွေနေ့စဉ်နဲ့အမြငါဓာရီပဲကြားနေရတော့အာစိတ်တည်အရန်မွန်းကြက်နေမင်းကြီးဟာနည်းနည်းဟိုဂီတတန်လေးပါလေးကြားကြတယ်တို့ဘက်ကအစိုးရတွေပါလေးနည်းနည်းကောင်းကြည့်လို့မရဘူးမှန်ပါဖေဟာဒေးဖြူတို့ပါလို့ဒေးဖြူကနဲ့ခေါ်ကြည့်လို့မရဘူးလား။ဟိုချဲစီတင်းလို့ပါလို့မရပါဘူးခင်ဗျာ။ပေါင်ခတ်ပိုင်လို့ဆိုရော။ပေါင်ခတ်ပိုင်လည်းမအားပါဘူး။ရေဘေးမှာအလိုခံနေပါတယ်ခင်ဗျာ။ဩအေးကောင်းတယ်ကွာ။အဲ့တော့မင်းဆိုပြကွာငါ့ကို။ဩကျွန်တော်မျိုးကြီးဆိုပြမယ်။လက်လက်ကွာဟိုစိတ် relax ဖြစ်မဲ့အချင်းတွေပါလေ။ဩ relax ။မလေးစားလိုက်တဲ့ငှက်ပိရေမှုတ်လိုက်တဲ့ဘိုးလို့။အဲ့လိုနက်နက်ကွာစိတ်အရန်မွတ်ကြတယ်ကွာ။မှန်ပါခင်ဗျာ။ရွှေစိတ်တော့ညှိုးလိုက်ပါနဲ့ကျွန်တော်မျိုးကြီးတက်တဲ့โอ้ตัดแล้วတော့ကျွန်တော်မျိုးကြီးဖြောပြတင်ဆက်ပါမယ်ခင်ဗျာလှုပ်ဆောက်ပါကျွန်တော်မျိုးကြီးတက်တဲ့ဂီတနဲ့ဖြောပြတင်ဆက်မယ်နားစင်တော်မူပါဗျာသူတိတယောက်ကောင်းမှုရာမှုသူတယောက်မှာပြက်လင်ကာသာဓမ္မတာတိဓမ္မတာတိဓမ္မတာတိသူတိတယောက်ကောင်းမှုရာမှုသူတယောက်မှာပြက်လင်ကာသာဓမ္မတာတိဓမ္မတာတိမင်း online ရောက်ကောင်းစားဖို့ကိုပြည်သူတွေကအငပေးအောက်ချေရဲပေါ်အသက်ပေးမင်း online ရောက်ကောင်းစားဖို့ကိုထောင်းထောင်းသိမ့်နံဘဝများစွာစီးစိမ်ဥစ္စာပြည်သူအားလားလူယူကမိုက်လူယူကမိုက်နေငါချမ်းသာနဲ့အာနာတွက်နဲ့တွက်စင်ပြေနေမျိုးစီတွက်မင်းအွန်လိုင်းရောက်ကောင်းသာဖို့ကိုထောင်းထောင်းသိမ့်တဲ့အနာကမြစွာပြည့်စက်ရတာဘဝမချနိုင်အောင်ချမ်းနိုင်အောင်ချမ်းနိုင်အောင်ချမ်းအောက်ကြီးရေပေါ်လွမြောက်လို့တော့စီဒီအဝင်ပြည်သူရင်ဝင်ခိုးလုံးလာချလမ်းပြူပြမှစိတ်ချမ်းသာစေအေးချမ်းစေတာလီစွာပါဆွေတာလီစွာပါဆွေမင်းအွန်လိုင်းပြောက်ကောင်းစားဖို့ကိုတွေးခြင်းအသ
သက်မပေးဆန့်တဲ့အာနာရှင်ကိုအမြင့်ပြတ်မမင်းအွန်လိုင်းပြောက်ကောင်းစားဖို့ကိုရဲဘော်အသက်မပေးဆန့်တဲ့အာနာရှင်ကိုအမြင့်ပြတ်မင်းအွန်လိုင်းပြောက်ကောင်းစားဖို့ကိုနောက်ထပ်မျိုးဆက်မပေးဆန့်တဲ့အာနာရှင်ကိုအမြင့်ပြတ်အမြင့်ပြတ်အမြင့်ပြတ်ကောင်းစားဖို့မင်းဘနာလုံးမင်းအမြင့်ပြတ်မယ်လို့အမြင့်ထုတ်တိုက်မယ်လို့မင်းဘာလဲတာလီတော့ပါအစေအဆွေတို့အောက်ကရဲဘော်တွေကငါအစဉ်ပြေဖို့ငါချမ်းသာဖို့မင်းအတက်တွေမပေးဆက်နဲ့လို့ဘာလို့မင်းပါအောင်ဟမ်ဩဘယ်သေးပြိုင်ပဲဆိုပြတော့ကျွန်တော်တက်တဲ့လူမင်းနဲ့ကျွန်တော်ဆိုပြတာကျေးဇူးမတင်တဲ့ပြင်းများမလေးလာတော့ဟောက်မယ်သေးတယ်ဟုတ်တယ်လေမင်းအွန်လိုင်းတယောက်ကောင်းစားဖို့ရာသူတီးတယောက်မှဟမ်ပြက်လူတယ်မလားဘာမင်းသူတီးတယောက်ကောင်းဖို့သူတယောက်မှာပြက်လင့်ကတာတမတာကြီးလိုပါလို့မင်းဘာတချင်းနဲ့မင်းอ่ะဟုတ်တယ်လေမင်းအွန်လိုင်းတယောက်ကောင်းစားဖို့ရာအောက်ချေရဲပေါ်အသက်တွေမပေးဆက်နဲ့ဆိုတော့ဘလို့စာသားမဟုတ်မကောင်းဘူးမကောင်းဘူးရမကောင်းဘူးကိုဘောင်ကိုဆိုဆိုပဲငါဆိုပြမယ်ဆိုကိုဘောင်ကိုဆိုဆွဲပဲကျွန်တော်နာမည်မင်းအွန်လိုင်းမှာပြည်သူတွေကမုံပါလေကျွန်တော်အသေးပြည်သူတွေကိုလေရင်ဘုံချဲခိုင်းပါလေအမေကတော့မစုံမပဲအငဲမြောက်ပေးတတ်ပါလေပြည်သူအာနာလူယူပြီးတော့အယူမီဝိုင်းဖြစ်နေတယ်ဖြစ်နေတယ်ကျွန်တော်အသက်60ပြည့်လေကာကျုပ်တက်တန်းဒူရာလေကျွန်တော်အသက်60ပြည့်လေတံပတာကြီးလှုပ်ခြင်းလေအခုရွယ်ထိကြိုးကြိုးစားစားတခေါ်မှပဲပေါင်းပါလေຢາອີຕໍາລະຄະນະຜິດເລຈັນໂຕໂຕໂຈບາເດໂຈບາເດຈັນໂກໂລໄວໄຊຫນີແດປີດູຍາດີຊິບາເດເລນິຕິຕິອ સે ຂັນຍາລູຈັນໂອຍີຄູລາເດຈັນໂສິດແດອະມິດແປໂພແນແນລີແບລູດໍເດຕະໄຈຈາຍິນຈູຊິນແປໂພຈັນໂອອະເດສောက်ຫນີເດສောက်ຫນີເດສောက်ຫນີເດອ່າຕະໄຈຈາຍິນຈູຊິນແປໂພສောက်ຫນີເດສောက်ຫນີເດ